င်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Education YouTube Channel ပါနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်ပါတင်ဆက်ပေးသွားမယ်ဆိုတော့အဲ Meta Game ဗီဒီယိုလေးတစ်ခုကိုကျွန်တော်ပြန်ဆက်ပေးသွားဖြစ်ပါတယ်။ကျွန်တော်တင်ပြနေကြဖြစ်တဲ့အဲ Bishop Pair Battery ကျွန်တော်တို့ဆို Bishop ရဲ့ Sir R အပိုင်း3လေးကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲဒီကစားပွဲလေးကိုတော့1950ခုနှစ် Amsterdam မှာ Reshevsky နဲ့ Vander Pet တို့ကစားခဲ့ကြတဲ့ကစားပွဲလေးဖြစ်ပါတယ်။အဲဒီကစားပွဲလေးကနေပြီးတော့ဆုံဘိရှော့ရှိနေတဲ့သူကစားသမားကဘယ်လိုမျိုးတွေအသုံးချတာလဲဆိုတာကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်။အဲကြောင့်ပထမအဆုံးစပြီးတော့ခြိလိုက်ပါဦးနော်။အဲကြောင့်ဒီနေရာမှာအဖြစ်နေပြီးတော့မရှိလဲဆိုတော့ D4 ဆိုပြီးရှိတယ်။ D4 မှာအမဲကစားသမားက Knight of Six နဲ့တုံးပြန်တယ်။ C4, E6, Knight C3, Bishop B4. အမဲကတော့ကျွန်တော်တို့ဘယ်ရောက်ပဲနဲ့တုံးပြန်လာလဲဆိုရင် Nimzo Indian Defense နဲ့ຕ້ອງປ່ຽນລະຈင်းဖြစ်ပါတယ်ອ່າອພິວ່າໄດ້ປິ້ວ E3 line normal line ကိုຍີເຊແກ່ແດ່ E3 Gastrin Knight E2 Knight 2ວ່າတော့ອພິວກະສາທະມາທີ່ດີມາອເມຍອ່າມຽງໂຊາລະເຊຍປ້ອມມະທັດຢາອໍປ້ອມທັດປ້ອມມະພິຍາອໍມາມຽງຈင်းປ່ຽນປິ້ວໄຊຖ້າແດ່ຍີເຈັດມືဖြစ်ແດ່ບໍນໍນົາແລ້ວຈາລະເຊຍອເມຍອພິວທີ່ E3 ຕັດປິ້ວ B4 ມາຊິແດ່ອເມຍປິ້ວລະໂຫມ້ອງມອງဖြစ်ပါတယ်အဲ့ကြောင့်ဒီမှာထပ်ပြီးတော့ကြည့်မယ်ဆိုတော့ဆင်ရင်အနက်သမားကနေပြီးတော့ D5 ဆိုပြီးတော့ဘဟုကိုခြေဖြတ်တယ်။အဲ့မှာအဖြူကနေပြီးတော့ A3 တက်တယ်။ A3 တက်တဲ့မှာအနက်သမားက Bishop တက်စီ2ချက်တယ်။ Knight တက်စီ2ပြန်စားတယ်။အဲ့ဒီနေရာမှာအမဲကသူ့ရဲ့ Bishop တကောင်ကိုလဲပေးလိုက်ရတာဖြစ်တယ်။ကျွန်တော်တို့ပုံမှန်အဖြစ်တော့ Bishop နဲ့မြင်းဟာတန်ဖိုးချင်းအတူတူပဲလို့ရေပြီးအပြင်တက်မှတ်ထားကြတယ်သို့တော်ညာလည်းပဲကျွန်တော်တို့လက်ရင်မြင့်ကစားသမားတွေစီမှာဆိုရင်တော့အဲဘီရှော့နဲ့မြင်းကိုနိုင်ရှင်မြင်းဆိုရင်ဘီရှော့ကနည်းနည်းလေးအနည်းငယ်ပို့ပြီးတော့တားတယ်လို့တက်မှတ်ထားကြတယ်။ဘာကြောင့်လဲဆိုတော့အဲဘီရှော့ကကြတော့ကျွန်တော်တို့ဟိုအဝေးသွားလို့ရတယ်ဟိုအဝေးကိုဟိုထိန်းချုပ်လို့ရတယ်ဒိုင်ဂိုနယ်လေးကိုထိန်းချုပ်လို့ရတယ်မြင်းကကြတော့အဲကျွန်တော်တို့ဟိုအကွာအဝေးတူတူလေးပဲသွားလို့ရတယ်ပေါ့နော်အဲ့ဒါနဲ့လေနည်းနည်းတော့ဆိုင်မယ်လို့ပြောလို့ရပါတယ်။အဲဘာဖြစ်ကျွန်တော်တို့ရေပြူရအဖြစ်ဆိုရင်တော့ကျွန်တော်မြင်တဲ့ bishop ကအတူတူပါပဲ။ဟုတ်ရဲ့ကျွန်တော်ထပ်ပြီးတော့ကြည့်ကြည့်မယ်။အဲကျွန်တော်အမဲရနေပြီးတော့ b6 ဆိုပြီးတက်တယ်။အဲဒီ b6 ရဲ့ရွေချက်ကတော့အမဲဒီသူ့ရဲ့ဒီ c8 မှာရှိတဲ့ bishop ဒီဒီမှာကျွန်တော်တို့ debate diagonal ကဒီ c8 h3 diagonal ကထုတ်ဖို့ကြတော့သူ့တက်ကဘလို့မအဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ဒီ pawn chain တွေအောက်မှာ bishop line ကြီးကပိတ်မိနေ။အဲ့ဒါပိတ်မိနေတာဖြစ်တဲ့ကြောင့်အမဲဒီသူ့ရဲ့ဒီ bishop ကိုလည်းထွက်ဖို့ကလိုရတယ်။ကျွန်တော်တို့ open နေမှာ development ဒီအရင်အရေးကြီးရယ်။ကျွန်တော်ကိုယ်ကစားကောင်တွေကိုအကုန်ဆုံးဆုံးနေနေထုတ်ပြီးတော့မှဒီများကိုသွားတိုက်တာကပို့ပြီးတော့တဘာဝကြတယ်။ကိုယ်ကစားကောင်တွေကိုမထုတ်ဘဲနဲ့ဒီများကိုသွားပြီးတိုက်တယ်ဆိုလို့ရှိရင်ဒါစီသိပြီးတော့တဘာဝမကြောက်ဘူး။အဲ့ဒါကြောင့်အမဲဒီသူ့ရဲ့ဒီ CA ကပြချော့ဒီအဲ D5 E6 F7 pawn chain အောက်မှာ pawn တွဲအောက်မှာအဲပိတ်မိနေတာဖြစ်တဲ့ကြောင့်အမဲကသူကဘယ်လိုကြက်စီလဲဆိုတော့ဒီသူ့ရဲ့ CA ကပြချော့လေးကို B7 ကထုတ်ရင်ထုတ်မထုတ်လို့ဆိုရင် A6 ကနေပြီးတော့ထုတ်ပြီးတော့ဒီ diagonal မှာ sorry ဒီ diagonal မှာ A6 F1 diagonal မှာပြချော့ချင်းလဲကစားမယ်ဆိုပြီးတော့ချင်းချောက်တဲ့ရွေချက်တွေပါနေရပေါ့တရှိွက်လေးရပါဟုတ်ပြီတော့ကျွန်တော်ဒီမှာထပ်ပြီးတော့ကြည့်ကြည့်မယ်အမဲအဖြူကနေပြီးတော့ B4 ဆိုပြီးတက်တယ်။အဲဒီ B4 ရဲ့အဲရည်ရချက်ကတော့သူကဟိုနောက်ကလစ်မှာအဖြူကနေပြီးတော့ C5 တက်ချင်တက်မယ်ပေါ့နော်။ C5 တက်ပြီးတော့သူ့ရဲ့ဒီဟို space ကို queen side မှာ space အသာစီအဲယူထားခြင်းနဲ့ပုံစံမျိုးကိုကျွန်တော်တွေ့မြင်ရတယ်ပေါ့။အဲဒီ B4 ရှုပ်ဘက်လေးကလည်းကျွန်တော်ခေါင်းနဲ့လို့တက်မှတ်လို့ရတယ်ပေါ့နော်။ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာဘာရှုပ်မလဲဆိုတော့အမဲကဒီနေရာမှာ C5 ဆိုပြီးရွှေ့တယ်။အဲဒီရွှေ့ပါလေးကတော့ကျွန်တော်မြင်ပြောမယ်ဆိုတိတ်ပြီးတော့မကောင်းဘူးပေါ့နော်။ဒီနေရာမှာအမဲဒီတည့်ရည်ရွေချက်တိုင်းပဲ Bishop A6 လေးထောက်ကစားပြီးတော့ဒီ diagonal လေးကို P အပင်းကစားတာကပို့ပြီးတော့ကောင်းတယ်လို့အဲကျွန်တော်မြင်တယ်။အဲကျွန်တော်တို့ဒီနေရာမှာ C5 ကဘယ်တော့မကောင်းဘူးပေါ့နော်။ဟုတ်ပြီ။ဒါဆိုကျွန်တော်တို့ C5 ပြီးရချိန်မှာကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဟုတ်အမဲကသူ့ရဲ့ bishop ကို bishop တကောင်ကို level ပေးလိုက်တယ် level ပေးလိုက်တာနဲ့အညီသူကဘာပြင်ရနိုင်လဲဆိုတော့ယာယီအနေနဲ့သူဒီအမဲဒီဒီ e4 square လေးကိုလက်ရှိအနေထားမှာတတင်းကချုပ်ထားနိုင်တယ်အဲ control လုပ်ထားရပေါ့နော်ကျွန်တော်ဒီမှာ
နှစ်ကောင်နဲ့ထိန်းချုပ်ထားတယ်။အဖြစ်အရလက်ရှိမှာဒီ Evo Square လေးကိုပြီးထားရတယ်ပေါ့။ဒါပေမဲ့အမဲမှာဘာမှများများဆဆလောက်ွက်တွေတော့မရှိဘူး။အဖြစ်အရတော့တရတက်ဆစ်ကိုဒီနေရာမှာနှင်းနှင်းမြန်မြန်ပြန်ပြီးတော့ဆလို့ရတယ်။အဲဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာအဖြစ်အရဇုံပြီးလျှော့ရှိသေးရပေါ့နော်။အဲကျွန်တော်ဒီမှာလက်ရှိအမဲကလည်းကျွန်တော် mistake တစ်ခုလုပ်သွားပြီးအမားတစ်ခုရှိသွားတယ်။အဲ့တော့အခုရည်ယူပြီးတော့အဖြူကဘယ်လိုလဲတုံးချမလဲဆိုတော့ကျွန်တော်ကြည့်ကြည့်မယ်ဒီနေရာမှာအဖြူကနေပြီးတော့ detail sheet ဖိုင်ဆိုပြီးတော့စားရတယ်ပေါ့စားရတဲ့အခါမှာအမဲက detail sheet ဖိုင်ပြန်စားတယ်ဒီနေရာမှာအဖြူကနေပြီးတော့state device စားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကကျွန်တော်တို့အဖြူကဒီနေရာမှာရွေးချယ်ချက်နောက်ခုရှိတယ်ကျွန်တော်ဒီမှာDJ device ဆားရရဲ့အဲ DJ CD device ဆားရနောက်ခုရှိရပေါ့ဒီနေရာမှာကျွန်တော်တို့ CD device ဆားရကပို့ပြီးတော့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီနေရာမှာခုနကပြောထားတဲ့အတိုင်းပဲ DI DJ CD ဆားရတော့ဆားရဆိုရင်အမဲက bishop AC ထွက်လာမှာ bishop AC ထွက်လာလို့ဆိုရင်တော့ night ဒီ DC 4ဘုန်းလေးကပြန်ပေးရမှာအဲ့တော့ night B5 ခုံမယ်ဆိုရင်လည်းအမဲက night E4 လေးဝင်လာလို့ဆိုရင်ဒါအမဲအတွက်ကျွန်တော် open နေမှာ equal ရရှိသွားပြီလို့ပြောလို့ရတယ်ပေါ့နော်ဒီနေ့ထား DC5 ကပြန်ပြီးတော့ပြီးရမယ်နောက်ထိန်မှာအမဲဒီပြီး development အနေနဲ့ Night Go C6 တွေအဲထပ်ပြီးတော့ထုတ်လာမယ်ဒါကတော့ကျွန်တော်ဒီနေ့ထားတော့ညီမအနေထားလို့ပဲအဲတုံ့တက်ရမှာပါပဲတော့ဆိုရကျွန်တော်တို့ဒီမှာကစားပွဲလေးထဲမှာတော့အဖြူသမားက C8 device စားရတယ်ပေါ့နော်ဒီနေ့မှာအဲဟုတ်ပြီအဲ့တော့ဒီနေ့မှာကျွန်တော်တို့အမဲအနေနဲ့ရွေးချယ်စရာ၃ခုရှိတယ်အဲဒီကျတဲ့တုံးကဘာရှိလဲဆိုလို့ဆိုရင်ကျွန်တော်ဒီမှာ D5 ကပုံးကိုအဲ E ပုံးနဲ့ပြန်စားတာရှိရယ်အဲ9နဲ့ပြန်စားတာရှိရယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့အမဲကနေပြီးတော့ဒီ C5 ပုံးလေးကအဲ B4 ကိုပြန်စားတာရှိရယ်အဲ့တုံးကရှိရယ်ပေါ့အဲ့တုံးကမှသူကကစားပွဲထဲမှာတော့အနေသမားကဘာရှိသွားလဲဆိုရင် A8 B4 ဆိုပြီးတော့ B4 ပုံးလေးစားသွားရယ်ပေါ့အဲ့ကျွန်တော်တို့ကစားပွဲလေးတဲ့ကအတိုင်းမသွားခင်ကျွန်တော်ဒီမှာနည်းနည်းကြည့်ကြည့်မယ်အမဲကရှိရရလေးပေါ့နော်ကျွန်တော်ဒီမှာတစ်ခုချင်းကြည့်ကြည့်မယ်အဲကျွန်တော်အရင်ဆုံးကျွန်တော် 9 နဲ့စားတာကြည့်တယ်ပေါ့နော် 985 အဲ 985 စားရဆိုရင်စားတယ်ပြန်စားတယ် 985 E85 B85 B85 စားတဲ့အခါမှာအဖြူကလက်ရှိမှာအဖြူကပွန်းစလုံးလေးတာသွားတယ်ပေါ့နော်ပွန်းစလုံးတာသေးရရှိသွားတယ်အဲဒါကြီးကအမဲက Queen A5 ချက်ပြီးတော့ဘီယံချက်ပြီးတော့ C5 ကဘုံကိုစားမယ်ဆိုရင်တော့အဆင်ပြေမလားဆိုတော့ကျွန်တော်ထပ်ကြည့်လိုက်မယ်။အဲ့တော့ဘီယံချက်ရဲ့ bishop နဲ့ကားတယ်။ကားတဲ့အခါကျတော့ဒီ C5 ကိုသွားပြီးတော့စားလို့မရဘူးအမေက။စားလို့ဆိုရင်ဘာဖြစ်မလဲဆိုရင် queen C5 စားရင်အမေက bishop အဲ B4 လေးပဲပြန်ပြီးတော့ဖြစ်မယ်ပေါ့နော်။အဲဒီနေရာမှာအမေကပြန်ပြီးတော့ချောင်းကွက်တစ်ခုတော့လုပ်ကြည့်မယ်ပေါ့နော်။ဒီမှာကျွန်တော်တို့ဒီမှာ queen လေးကိုတစ်ချက်တွားထားမယ်။အဲဒီလိုမျိုးတွားတာအဓိကတော့ဒီတွားတဲ့ရည်ရွယ်ချက်ကြီးအဖြူက bishop ရဲ့ရထားကိုသွားစားရင်ตัวดิอ่ะนี่เปลี่ยนပြီးတော့ check မယ်ဆိုတဲ့ plan လေးပေါ့အဲဒီလေ plan လေးပေါ့အဲဒါဆိုရင်တော့ဟိုပြောမယ်ဆိုလို့ဆိုရင်ဒါဆိုရင်အမဲရပြန်ပြီးတော့အဲ equal ပြန်ရအောင်ပေါ့เนาะညီမပြန်ရအောင်ပါမယ်ပေါ့အဲတော့ဒီတော့တက်မယ်ဆိုလို့ဆိုရင် gain လို့တက်မယ်ဆိုလို့ဆိုရင်တော့ဘာလို့လဲဆိုရင် queen နဲ့ပြန်ပြီးတော့ချက်မှာပေါ့အပြန်ကာကွက်မရှိကာလို့ဆိုရင်ဆိုဒီမှာယထာကြီးကပေးရမယ်ပေါ့เนาะအဲကာကွက်ကမရှိအဲ့တော့ဒီဟာကပြန်ပြီးတော့အမဲရဲ့ပြန်ပြီးတော့ချောင်းကွက်ပေါ့เนาะကျွန်တော်ဒီနေရာလေးမှာအဲ့တော့အကယ်၍အဲ့ဒါပြဿနာမရှိကျွန်တော်ဒီနေရာမှာအဲ Queen C7 တောင်းမယ်ဆိုရင်ဟိုအမဲအတွက်ကောင်းလားဆိုရင်မကောင်းဘူးเนาะကျွန်တော်ဒီမှာသူကတော့ပြန်ချောင်းတာပဲဒါပေမဲ့အဖြူကလည်းပြန်ချီလို့ရတယ် Rook C1 နေနေအရင် Queen လေးကိုမေးထားလိုက်မယ်ပေါ့เนาะအဓိကဒီ C3 ကနေချက်ခွင့်မပေးဘူးဘင်းမရှောင်းတော့မှရထားသားစားလိုက်ပေါ့ဒါဆိုရင်အဖြူကနေပြီးတော့ AC အသာသေးရရှိပါတယ်ပေါ့เนาะတော်လေးအသာသေးရရှိတယ်ဆိုရင်တော့ဟိုဆက်ကစားရင်တော့အဖြူကတေချာပေါက်နိုင်ပေါ့အဲ့တော့ဒီ985စားတဲ့ line မှာဆိုလို့ဆိုရင်အဖြူကနေပြီးတော့ပွန်းစလုံးတော့တားတယ်ပေါ့နော်ပြောမယ်ဆိုရင်ကျွန်တော်အနေငယ်အသာသေးရရှိတယ်ပေါ့ဒီညမှာအမဲက queen နဲ့ c5 ကပုံမစားတင်ဘူးပေါ့ဟုတ်ပြီဒါလည်းကျွန်တော်ဒီမှာနည်းနည်းလေးထပ်ပြီးတော့ကြည့်ကြည့်မယ်ဒီညလေးဒီညလေးမှာကျွန်တော်တို့ e85 စားတာတည်းချစ်ကြတယ် e85 ကတော့ဒီညမှာအကောင်းဆုံးရွှေ့ခွက်လို့ပြောလို့ရတယ်ပေါ့အကောင်းဆုံးရှိပါလေပြရတယ်ဒါပေမဲ့ B date C5 ဆိုင်တူရဲ့အမဲဒီတူရဲ့မူလရွေးချက်တိုင်းပဲဒီ bishop လဲမယ်အဲ bishop ကို bishop နောက်ကောင်မှာတကောင်ကိုအဖြူမှာအစုံ bishop ကျန်နေရဲ့အဲ့နောက်ကောင်မှာတကောင်ကိုလဲခွင့်ရလိုက်မယ်ဆိုရင်
အမဲတော့တော်တော်လေးကိုပြည်နေသွားမယ်လို့ပြောလို့ရတယ်ပေါ့နော်ဒုံမရှော့တွေကကျွန်တော်တို့ဒီမှာလက်ရှိအဖြစ်ရဆုံးမရှော့တွေမရှော့ D3 တွေမရှော့ B2 တွေမှာဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ဖက်ရဲ့အမဲရဲ့ကင်းဆိုင်တွေကိုကောင်းကောင်းကြီးဒုက္ခပေးနိုင်တယ်အဲ့လိုကောင်းကောင်းဒုက္ခပေးနိုင်ဖြစ်တဲ့ကြောင့်ဟိုတကောင်နှစ်ကောင်နဲ့တကောင်ကောင်ကိုကလဲကစားခွင့်ရမယ်ဆိုရင်တော့တော်တော်လေးကိုဟိုတတ်တာရရှိမယ်လို့ပဲသုံးသပ်မှာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆိုရင် Bishop A6 ပဲပေါ့နော်ဒါဆိုရင်တော့ဒီနေထားကတော့အမဲရမနှိမ်ဘူးပေါ့နော်အရင်ကြီးမကွာဘူးကျွန်တော်ညီမျှလို့ပဲပြောလို့ရတယ်ပေါ့ equal ပဲပေါ့ဟုတ်ပြီတော့ကျွန်တော်တကယ်ကစားပွဲလေးပြန်ပြီးတော့ကြည့်တယ်တကယ်ကစားပွဲလေးထဲမှာတော့ဒီနေရာမှာအနေသမားက AB4 စားCB4 စားပါတယ်ပေါ့CD4 စားတော့အဖြူကပြန်စားတယ်အဲ့ပြန်စားတဲ့အခါမှာကျွန်တော်တို့ကလည်းဒီ D5 ကပုံလေးကိုပြန်စားတယ်အဲ့မှာ Bishop E2 ဒါရေးပုံမှန်ကစားရုပ်ထုတ်တယ်နှက်ရှိစစ်ကစားရုပ်ထုတ်နေနေ B4 ကပုံလေးကိုချိန်တယ်ချိန်တော့တစ်ခါတည်းနဲ့မောင်းထုတ်တယ်ပေါ့မောင်းတဲ့အခါမှာ Knight ကဘယ်လိုသွားလဲဆိုလို့ဆိုရင် A5 ကိုသွားတယ်အဲ့ဒီနေရာမှာဖြစ်သွားရွေးချယ်ချက်ကနှစ်ခုရှိရယ်ဒါဘာလဲဆိုလို့ဆိုရင်ကျွန်တော်တို့ Bishop A3 ကစားရုပ် development ထုတ်ပြီးတော့တစ်ခါတည်းနဲ့ရထားကိုတိုက်ခိုက်တာရှိရယ်နောက်တစ်ခါကျတော့ Queen A4 လေးလာပြီးတော့ဒီမြင်းလေးကိုတိုက်ခိုက်တာရှိတယ်အဲ့ကျွန်တော်နောက်ခုလုံးကစားပွဲထဲမှာတော့ဖြူသမားက Bishop A3 ချိန်သွားတယ်ပေါ့နော်အဲ့ကျွန်တော်အခုကျွန်တော်တို့ Queen A4 လေးကိုအရင်ဆုံးစားကြည့်ရအောင် Queen A4 Queen A4 ကတော့ရှင်းတယ်အမဲရဲ့ဒီ A5 မှာရှိတဲ့မြင်းက mobility ကအများကြီးမရှိဘူးများများဆဆမရှိဘူး B7 သွားလို့ရတာရှိရယ် Knight B7 သွားလို့ရတာရှိရယ် Knight C4 သွားလို့ရတာရှိရယ်နောက်ကပဲရှိရယ်အဲ့တော့ဒီမှာလည်းအဖြူကလည်းဒီ A5 ကမြေကိုနှစ်ကောင်နဲ့ဖိအားပေးရတယ်။ကိုင်းနဲ့လည်းတိုက်ထားတယ်၊ရထားနဲ့တိုက်ထားတယ်။ပြန်ပြန်ကြိုက်ထားတကောင်နဲ့ဆိုတော့ဒါနောက်လည်းမှအဖြူကစားမယ်ဆိုပြီးတော့ချင်းချောက်ထားတာပေါ့။အဲဒီမှာအမဲက Knight C4 ရှိမယ်ဆိုလို့ရှိရင် Bishop D C4, D D C4, Queen D C4 နဲ့အဖြူကပုံလေးတစ်လုံးအသာစီးရရှိသွားမယ်ပေါ့နော်။အနေထားကတော့ကျွန်တော်သုံးသပ်မယ်ဆိုလို့ရှိရင်အဖြူကပုံလေးတစ်လုံးတော့တာတယ်။ဒါပေမဲ့ဟိုညီမအနေထားလို့ပဲပြောရမှာပဲ။ဘာမှညီမဆဆမတာဘူးပေါ့နော်။ဒီညီထား equal ပဲပေါ့။အဲ Bishop B7 ပေါ့ဒါဆိုရင်ဒါဒီနေထားအနက်သမားက equal ရတယ်ပေါ့ဟုတ်ပြီအဲ့ကျွန်တော်တို့ဒီမှာကဖြူကလည်းကျွန်တော်တို့ပုံလေးသလုံးတာပဲရှိရပေါ့နော်အဲ့ကြောင့်ဒီမှာကစားပွဲထဲမှာတော့ Bishop A3 လေးရှိသွားတယ် Bishop A3 ကကစားပွဲလေးထပ်ပြေးချိမှာပေါ့နော် Bishop A3 ကကစားရောက်ထုတ်တယ်အခါလဲဒီအဖိတ်မှာရှိတဲ့အထားလေးသွားပြီးတော့ချိန်ထားတယ်အဲ Rook E8 ပြန်လာတယ် Rook E8 မှာဖြူကဘာလုပ်လဲဆိုရင်Castling လေးပဲလုပ်တယ်ဒါကတော့ကျွန်တော်တို့ဟိုကျွန်တော်တို့လိုက်နာမယ်အချက်ပဲပေါ့နော်ကျွန်တော်တို့ဒီစစ်တင်ကစားပွဲတစ်ပွဲကစားမယ်ဆိုလို့ရှိရင်ကျွန်တော်တို့သိထားမှာဒီဘယင်ကအရေးကြီးဆုံးတော့ကစားရုပ်ပဲဘယင်ကအရေးကြီးဆုံးတော့ကစားရုပ်ဖြစ်ပြီးဆိုလို့ရှိရင်ကျွန်တော်ဒီကစားပွဲတောက်လျှောက်ကျွန်တော်ဘာလို့ကမစေဘယင်ကိုလုံးကြုံအောင်ထားရမယ်ကိုယ့်ဘယင်လုံးကြုံမှာသူများကိုသွားပြီးတော့တိုက်မယ်မလုံးကြုံမှာနဲ့သွားပြီးတော့မတိုက်ဘူးကိုယ့်ကစားရုပ်တွေစုံမှသွားတိုက်မယ်ကိုယ့်ကစားတွေမစုံမှနဲ့လည်းသွားပြီးတော့မတိုက်ဘူးအဓိကကဒီကျွန်တော်တို့ကစားပွဲတစ်ပွဲကစားပြီဆိုလို့ရှိရင်ကျွန်တော်ဘာတွေကအရေးကြီးဆုံးလဲဆိုရင်ကစားရုပ် development ကအရေးကြီးတယ် game safety ကအရေးကြီးတယ်ဟုတ်ပြီတော့ကျွန်တော်ကစားပွဲလေးဆက်ကြည့်လိုက်မယ်အဲဒီမှာကျွန်တော်တို့မဲက Bishop F5 ရှိရပေါ့နော် sorry Bishop F5 မှာအဖြူက Bishop C5 Bishop C5 ကတော့ကျွန်တော်တို့ဒါ A7 ပုံလေးကိုလာပြီးတော့ချိန်ရတယ်ဖြစ်တယ်နောက်တစ်ချိန်မှာအဖြူဒီ Bishop D4 တော့မဟုတ် Queen D4 စသဖြင့်လာပြီးတော့ဟိုနေမယ်ပေါ့နော်အမဲ D5 ကပုံလေးကကျွန်တော် ISO လိတ်တက်ပုံပေါ့နော်ကျွန်တော်အထူးချက်ပုံလေးလည်းဖြစ်နေရဲ့ဒီပုံကတစ်ချိန်ချိန်မှာအတိုက်ခံရတဲ့ပုံလေးဖြစ်သွားနိုင်တယ်ပေါ့ဟုတ်ပဲကျွန်တော်ဒီမှာထပ်ကြည့်မယ်အမဲက Knight E4 ရှိတယ် Knight E4 ကတော့တော့ရိုးရှင်းတယ်စားမယ်ဆိုလို့ရှိရင်တော့ဒီ ISO နဲ့ပြန်စားဖို့များတယ်ပေါ့ ISO နဲ့ပြန်စားလို့ရှိရင်ကျွန်တော်ဒီ ISO ပုံလေးကဟိုအထူးချက်ပုံလေးပေါ့နော်ကျွန်တော်အထူးချက်ပုံလေးကကျွန်တော်မရှိတော့ဘူးဒါသူတို့ပြီးအဆင်ပြေသွားမယ်လို့ပြောလို့ရတယ်အဲ့လိုမှမဟုတ်ဘူးနဲ့ ISO ကအငင်းကြီးကြံမယ်ဆိုလို့ရှိရင်သူဒီဟိုအဖြူရဲ့ပြစ်မှတ်တစ်ခုဖြစ်သွားမယ် target တစ်ခုဖြစ်သွားမယ်ပေါ့ဒါကြောင့်သူက Knight E4 ခုန်ပြီးတော့လဲကစားမလားဆိုပြီးတော့မေးလိုက်တယ်ပေါ့နော်သူကမင်းကိုလည်းချိန်ထားတယ် Bishop လည်းချိန်ထားတယ်အဲ့ဖြူကလည်းပါနတ်ဆောင်တယ်ပဲမလဲဘူးသူက Bishop လေးကိုရှောင်ထားတယ်ရှောင်ရင်းနဲ့မင်းကိုပြန်ကယ်ထားတယ် Knight H3 Bishop H3 Bishop C3 မှာတော့တပြိုင်နက်ထဲပါလို့ထားရဆိုရင်ဒီ A5 ကမြင်းလေးကိုလည်းချိန်ထားသေးရပေါ့နော် A5 ကမြင်းနှစ်ကောင်နဲ့ချိန်ထားတယ်ဟုတ်ပြီဒီနေရာမှာ Knight က C4 ဖုန်းနဲ့ Queen D4 Queen D4 ကတော့ရွေးရှင်းတယ်G7 မှာသွားပြီးတော့ checkmate လုပ်မယ်ဆိုပြီးတော့ချိန်ချောက်ထားတယ်ပေါ့နော်နောက်တစ်ချက်ကတော့ကျွန်တော် A7 ကိုစားမယ်လေချိန်ချောက်ထားတယ်
အဲ့ဒီနေရာမှာအမဲသုံးပြန်တဲ့ရွှေဘက်ကကျွန်တော်တို့ကောင်းတယ်လို့ပဲပြောမှာပေါ့နော်ကျွန်တော်ဒီနေရာမှာရှိခဲ့တယ်ဆိုတော့အဲ့ဒီ Queen G5 သူရဲ့ D5 ကဘုံကြီးကိုမနှမြောတော့ဘူးပေါ့နော်ကျွန်တော်တို့ဟိုနှမြောနေမယ်ဆိုလို့ရှိရင်တိတ်ပြီးတော့ရရှိမှာအဆင်မပြေဘူးပေါ့နော်ကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်အရင်အမဲကအရင် passive ဖြစ်နေရယ်အဲ့တော့ဒီနေရာမှာဒီနေရာမှာဖြူက A7 ပုံနဲ့စားမယ်ဆိုရင်နဲ့ A7 ပုံစားမယ်ဆိုရင်တော့မသိတော့ဟိုဆရာပြန်စားပြန်စားပြီးရင် Bishop E4 လေးဆိုလို့ရှိရင်တော့ဒီနေ့ထားကကျွန်တော်တို့ဘယ်လိုပြောမလဲဆိုရင်ကျွန်တော်ရှုပ်ထွေးအနေထားပေါ့နော်ကျွန်တော် complicated position တော့ဖြစ်တယ်ဒီမှာလည်းအမဲကဒီမှာချက်မိတ်လုပ်မယ်ဆိုပြီးချိန်ချောက်ထားတယ်တက် F3 တက်ဖို့ကလည်းတိတ်မလွယ်ဘူး F3 ကြတယ်ကျွန်တော် Knight E3 တွေရှိနေရပေါ့နော် Knight E3 ပြီးတော့ Queen G2 ချက်မိတ်ပြီးချန်တယ်ဒီနေ့ထားကကျွန်တော်ရှုပ်ထွေးအနေထားတစ်ခုဖြစ်တယ်ကျွန်တော်ဒီနေ့မှာတော့ G3 လေးရပဲပို့ကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာပြန်ပြီးတော့ထပ်ပြီးတော့ကြည့်ကြည့်ပါနော်အဲ့တော့ကစားပွဲလေးထဲမှာတော့ဒီနေ့ထားမှာ Queen D5 ဆိုပြီးစားပါတယ် Queen နဲ့ပဲစားရတယ်ဒီ Bishop လေးကိုပြင်လုပ်ထားတယ်ပေါ့နော် Bishop E4 လဲလာလို့ Bishop E4 လဲလာလို့မရဘူးပေါ့အဲ့ကျွန်တော်ဒီနေ့မှာမဲကဘာရှိလဲဆိုတော့ Knight E3 ဆိုပြီးတော့ Knight Sacrifice လုပ်လိုက်တယ်ပေါ့နော် Knight Sacrifice လုပ်လိုက်ပြီးတော့သူကပြန်စားရင် Queen နဲ့ချက်တယ်ပေါ့နော်ပြန်စားတော့ Queen နဲ့ချက်တယ်ဒီမှာသူ့ရဲ့ဘီယွန်လည်းချက်ထားတယ်ဒီကစားကောင်တွေကလည်းပြန်ပြီးတော့ရမယ်ပေါ့နော်ဟုတ်ကဲ့ပြေးတယ်ပြေးတဲ့အခါမှာဒီနေရာမှာဒီနေရာမှာအဖြူအမဲကကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်သူကအမဲမှာစားလို့ရတာကျွန်တော်နှစ်ကောင်ရှိရယ်C3 ရပစ္စည်းကိုလည်းစားလို့ရတယ် E2 ရပစ္စည်းကိုလည်းစားလို့ရတယ်အဲ့ကျွန်တော်ဒီနေရာမှာက C3 ရပစ္စည်းကို E2 ရပစ္စည်းကိုစားလို့ရှိရင်သူက F5 ကပစ္စည်းကိုစားလို့ရှိရင်ကျွန်တော်တို့ကတကောင်ကြာသွားမှာပေါ့တကောင်ကြာပစ္စည်းတကောင်ကြီးကြာအောင်မဆိုရင်အဆင်မပြေဘူးပေါ့အဲ့တုတ်တက်ကရွေးချယ်စရာက C3 ကပစ္စည်းကိုစားမလားဒီကိုယ့်ရဲ့ချိန်ခံထားတဲ့ပစ္စည်းကိုပြန်ရှောင်မလားပေါ့အဲ့ကျွန်တော်ကြည့်ကြည့်လိုက်မယ် C3 ကောင်စားရင်တော့အဆင်ပြေမလားပေါ့ C3 ကောင်စားတော့လည်းအဆင်မပြေရစင်မပြေဘူးကျွန်တော်ကြာစားမယ်အစားရတော့ E2 ပြန်စားရင် F7 စားချက်ပြေးမယ်ပြီးရင် Africa ချက်ပြန်စားဒီမှာပြန်စားဆိုရင်ချက်မိတ်ဖြစ်သွားမှာအဆင်အဖြူကနိုင်အောင်မှာပေါ့အဲ့ကျွန်တော်တို့ကဒီနေရာမှာဘာတွေ့ရလဲဆိုတော့အဖြူရဲ့ဒီ bishop နှစ်ကောင်တော့တွန်းဆတာမကောင်းဘူးအဲ့လိုမကောင်းတဲ့အတွက်ကြောင့်ဘာလုပ်ရမလဲဆိုလို့ရှိရင် bishop လေးပဲပြန်ပြီးတော့ရှောင်ထားတယ်ပေါ့ဒီ bishop လေးကကောင်းတယ်အ bishop ရှောင်တဲ့အခါမှာသူကလည်း bishop h5 ဆိုပြီးတော့ပြန်ပြီးတော့ဟိုရွှေ့တယ်ပေါ့အဲ့ဒီနေရာမှာ queen ကြောဒီမှာဘာရှိလဲရလဲဆိုတော့ကျွန်တော်တို့ကွဲထဲမှာတော့ကျွန်တော်တို့ rook a d8 ရွှေ့ရပေါ့နော်ကျွန်တော်တို့ဒီနေရာမှာအဖြူအမဲကရွေးချယ်ကြ rook a d8 ရွှေ့ရ Bishop H5 ရှိရယ် Queen D3 ရှိရယ်အဲကျွန်တော်တစ်ခုချင်းကြီးမယ်ပေါ့နော်ဒီနေရာမှာကစားပွဲထဲမှာတော့ Rook A3 ရှိရယ်အဲကျွန်တော်ဒီနေရာမှာတစ်ခုချင်းကြီးမယ်ဆိုတော့ကျွန်တော်တို့အရင်ဆုံး Bishop D H5 ကြီးလိုက်မယ် Bishop D H5 ဆိုရင်သူက Queen D H5 ပြန်စားမယ် Queen D C3 စားရင် Queen D B6 ဒီနေရာမှာတော့ကျွန်တော် Queen D F7 လေးပဲပြန်စားထားပါတော့ Queen D F7 ချက်မယ်ချက်တဲ့အခါမှာသူကဘီယံပြေးမယ်ပြီးရင်ကျွန်တော် Rook A7 လေးစားထားလို့ရှိရင်ဒါအဖြူကတားတယ်လို့ပြောလို့ရပါဘောနော်အဖြူကတားတယ်ပေါ့ဒီနေ့ထားကြတော့ဆိုတော့ဒီမှာအထာထာကြံစားလို့မရအထာထာစားအကောင်ချက်မိတ်ပြီးရမယ်အထာဟောဘီယံမှာဟော7 run ရောက်နေရယ်ဒါအဖြူက passport လေးတည်းရှိရယ်ဆိုတော့ဒါအနေငယ်အသာစီရရှိရယ်လို့ပြောလို့တော့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ထပ်ပြီးတော့ကြည့်ကြည့်မယ်အဲ့တော့ဒီနေရာမှာ Bishop H5 မဟုတ်ဘဲနဲ့ကျွန်တော် Queen C3 ရှိရင်ရော Queen C3 ဆိုလို့ဆိုရင်လည်းသူက Bishop G6 စားမယ်ပြန်စားမယ်ပြန်စားရင်ကျွန်တော်က Queen F7 စားချက်လည်းပြီးရင် Rook A4 လာမယ်နောက်လည်းကျရင်ကျွန်တော်ဒီမှာ H5 က H4 ကနေပြီးတော့ချက်မိတ်လုပ်မယ်ဆိုပြီးချိန်ချောက်တာပေါ့နော်အဲ့ခါကျတော့ဒီမှာအမဲကနေပြီးတော့ရွေးချယ်စရာနောက်ခုရှိရယ် Rook Rook E5 ရယ် G5 ပဲပေါ့ refive ကတိတ်တော့မကော refive တော့လို့ဆိုရင်သူကချက်မယ်လာမယ်ကာမယ်ပေါ့နော်ကာတဲ့ခါကျရင်ပြန်စားမယ်စားမယ်ဒါတွေကချက်မယ်ဘီရင်ကပြေးကြာG8 ပဲရှိ G8 ပြေးဆိုရင်ကျတော့ဒီမှာ D5 ကချက်လာလို့ဆိုရင်ယထာပြေးရပြီပေါ့နော်ယထာပြေးရပြီဆိုရင်တော့ဒါအမဲအားတကြပေါ့ရှုံးသွားမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေရာမှာဘာတွေ့ရလဲဆိုလို့ရှိရင်ယထာ Rook E5 တက်တာကြီးကမကောင်းဘူးဆိုဒီနေရာမှာ G5 တက်တာပဲပိုကောင်းတယ်ပေါ့နော်အဲ့ဒါကျွန်တော်ဒီနေ့ထားကတော့ကျွန်တော်အဖြူကတော့
တာတော့တာတယ်ပေါ့နော်အဖြူကတာတယ်ပေါ့ဒါအဖြူ point structure လေးတွေကလည်းကောင်းနေပေါ့နော်ကျွန်တော်ဒီမှာအမဲရလည်းခံစစ်ဖြစ်နေတယ်အဒီနေထားတာကျွန်တော်ဖြူကအနှဲငယ်တာတယ်ပေါ့ဟုတ်ပြီကျွန်တော်တို့ထပ်ပြီးတော့ကြည့်ကြည့်မယ်ပေါ့အဲ့တော့တကယ်ကစားပွဲလေးထဲမှာတော့ဒီနေရာမှာအမဲက rigidity ရှိပါတယ်အဲ့ rigidity ကတော့တရက်ပြင်မှာပြန်ပြီးတော့ချိန်ထားတယ်ပေါ့အဲ့ဒီနေရာမှာအဲ့ချိန်တော့အဖြူသမားကဘာလုပ်လဲဆိုတော့အဲ့ဒီပြင်မှာယူကျွေးခဲ့တာ sacrifice လုပ်ခဲ့တာအဲ့တော့ဒီမှာစားတယ်စားရတော့ bishop တွေ f7 ပြန်စားတယ်ဒီမှာကစားကောင်3ကောင်ညှိနေနှစ်ကောင်ညှိနေပေါ့နော်ဘင်းချက်ပြီးတော့နှစ်ကောင်ညှိနေအဲ့ဘင်းကပြေးစရာကလည်း f8 ပဲရှိတယ် h8 ပြီးတော့ဒီအိတ်ကိုစားတယ်နောက်လည်းကြာရင်ရေထားနဲ့ဒီအောက်ကနေ checkmate လုပ်မယ်ဆိုပြီးတော့တစ်ခါထပ်ပြီးတော့ချင်းချောက်ထားတယ်အဲ့တော့ချင်းချောက်ထားတော့ဒီအိတ်ကပြချောက်ပြန်စားတယ်ပြန်စားတော့ bishop a7 လေးသွားစားတယ် bishop a7 လာစားတော့ဒီမှာဘာဖြစ်လဲဆိုရင်ဒီမှာ g7 ကိုစားမယ်လို့ထားတယ်စားမယ်ချက်ချက်ရထားနဲ့လည်းစားမယ်လို့ထားတယ်ပေါ့နော်အဲ့တော့ကျဒီနေရာမှာကစားပွဲထဲမှာ queen c8 ကိုရွှေ့ queen c8 ရွှေ့လို့ဆိုရင်အဖြူက rook c7 ရှိတယ်ဒါဒါကြီးကိုစားလို့မရဘူးအတူကစားလို့မရဘူးနော်ဒါစားလို့ဆိုရင်ဘာဖြစ်လဲဆိုတော့ဒီအောင်မှာရထားနဲ့ check check လို့ဆိုရင် checkmate ဖြစ်တယ်အဲ့မစားမင်းနဲ့မြေမဆောင်မြန်တော့လည်းအဆင်ပြေလားဆိုတော့မပြေဘူးမြေမဆောင်မြန်တော့လည်းအာကျွန်တော်တို့ဒီမှာဘောနော် queen က queen ဆောင်လို့ဆိုရင် g7 ကပြီးရမှာ rook g7 ပြီးလာလို့ဆိုရင်မတက်တာတော့ဟုတ်ကျွန်တော်ဒီမှာ queen f5 queen f5 ပြန်ပြတ်သွားတယ် queen f5 ကတော့ကျွန်တော်တို့ဒီကတော့ဆားလို့မရအောင်နော်တော့ဆားလို့ဆိုရင်ဒီရောက်ကတော့ချက်လို့ဆိုရင်ပြန်ပြီးချက်မိပြီးရမှာပြတ်တာ baron mate တွေဘောနော်ဘင်းကပြေးပေါက်မရှိရခါကျတော့ဒီမှာကစားကောင်းနေချာကြည့်လို့ရတယ်အဲ့တည်းကွန်ရ5ရှိလို့ဆိုရင်လည်းဟိုကကင်းကြီး1လေးပဲရိုးလေးရှိတယ်လို့ဆိုရင်ဒီနေရာမှာတင်ကျွန်တော်တို့ပြောမယ်ဆိုရင်အဖြူကနိုင်သွားပြီလို့ပဲပြောရမှာပေါ့အဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာ checkmate ကကြံ့နေအဲအဲ့ဒီ checkmate ကိုကယ်ဖို့လည်းအဆင်မပြေဘူးနောက်တစ်ခါကျတော့ g7 နေလည်းရှိတယ်ဒီအောင်မှာလည်းရှိတယ်ဒီ barrier နေရကျွန်တော်တို့အဆင်မပြေတော့ဘူးပေါ့နော်ဒီမှာတင်မယ်ကျွန်တော်တို့အနတ်သမားကအရှုံးပေးသွားတယ်ပေါ့အရှုံးပေးသွားတာပေါ့အဲဒီကစားပွဲလေးကကျွန်တော်တို့တော်တော်ချီလို့ကောင်းတယ်ဟိုကျွန်တော်ဒီမှာဖြူကနေပြီးတော့သူရဲ့ဇုံဘီရှော့အာကိုနေပေါ့နော်ကျွန်တော်ဒီမှာဆိုရင်သူရဲ့ဒက်စကရဲဘီရှော့ကကျွန်တော်တော်တော်လေးအလုံးလုံးဝါလေးပြောလို့ရပါတယ်ကျွန်တော် A3 ကဘီရှော့ A3 ကဘီရှော့လေးကတော်တော်လေးကိုအလုံးလုံးဝါတယ်ကျွန်တော်ဒီမှာဟောပေါ့နော်ကျွန်တော်တို့ချင်းချောင်းမှုတွေအများကြီးလုပ်ဝါတယ်အဲဒီကစားပွဲလေးကနေပြီးတော့ကျွန်တော်တို့ဘီရှော့တွေရဲ့အသုံးဝင်ပုံဇုံဘီရှော့တွေရဲ့အကောင်ပုံကိုကျွန်တော်တို့ဟိုနည်းနည်းတော့တဘောပေါက်နားလည်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်။အကြွေကျွန်တော်ရှင်းပြတယ်မှာသိကျင်တာနားမလည်တာဟိုတခခုမေးကျင်တာရှိခဲ့လို့ဆိုရင်ကျွန်တော် comment မှာမေးခဲ့လို့ရပါတယ်။အဲကျွန်တော်ရဲ့ဒီ video လေးအစားဆုံးကြည့်ရှုပေးတဲ့ကျွန်တော်ချင်းတဲ့ကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်နောက်ထပ် video မှာပြန်တွေ့ဆုံးအောင်အားလုံးကိုကျေးဇူးပါခင်ဗျာ။